ဒီနေ့ညမှာလည်းကျွန်တော်ယုံကြည်တယ်ဘုရားရှင်ကဟောပေးရာဒီနေ့စကားပြောမှာဖြစ်တယ်အလုံးလုံးမှာဖြစ်တယ်သူသဖြင့်2005ခုနှစ်ကဘာနဲ့လဲလို့ပြောတဲ့အခါမှာအမျိုးမျိုးရှိတယ်နော်ကျွန်တော်မကြသေးဘူးကကျွန်တော်အမေရိကန်နိုင်ငံမှာကျွန်တော်ယူကက်ကိုသွားတယ်ကက်ကိုသွားတယ်အဲ့ကက်မှာပြီးတဲ့အခါမှာကျွန်တော်စင်ကူကိုသွားတယ်စင်ကူသွားတဲ့အခါမှာအထူးသဖြင့်ပါနော် ဒီနေ့ကတရုတ်တွေတရုတ်တွေ Chinese New Year ကိုเนาะကျွန်တော်သွားကြအဲ့ဒီမှာအဲ့ Chinese New Year ကိုအကြောင်းပြုပြီးတော့ကျွန်တော်ဘာလို့လဲဆိုတော့အခုကကင်းလုပ်တယ်နှုတ်ကတော့သင်ကြားခြင်းတွေလုပ်တယ်အမျိုးမျိုးလုပ်ကြတယ်နေရာတိုင်းမှာပဲနိုင်ငံတိုင်းမှာပဲဆိုတော့ကျွန်တော်စင်ကူနယ်ရောက်တဲ့အခါမှာ ဘယ်နှစ်ကဘာကောင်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 သူအကောင်လေးနဲ့သွားတာဟုတ်လားပြီးခဲ့နှစ်ကသူတို့ဘာလဲဆိုနှစ်ထောင်နဲ့ဆယ်လေးခုနှစ်ကသူတို့ကဘာနေလဲဆိုမွေမိဒါကြောင့်မို့မျိုးလာလေအကုန်မျိုးလာမျိုးလာမွေရမျိုးလာเนาะဒါကြောင့်မလို့မွေနှစ်ပြီးတဲ့ကဒီနှစ်2005ဘာလဲဆိုစိတ်နေဒါကြောင့်ကျွန်တော်စင်ကူနယ်ရောက်တဲ့ကောင်ကျွန်တော်ကြည့်လိုက်တက
နော်စင်ကိုရဲ့ driver ကရှင်သိပြီဒါပေမဲ့ဒီစိတ်ယုံကြည်ကိုပြတော့ကျွန်တော်ဘာလဲဟောဘယ်အောင်လဲနောက်ကြမှာဒီနေ့ကသူတို့တည်ရုပ်နေဘာဖြစ်လဲစိတ်နဲ့ဖြစ်တယ်ဩဒါလိုလားလို့ကျွန်တော်အဲ့ကြမှာသဘောပေါက်ပါဆိုတော့တည်ရုပ်နေကဒီနေ့က2015သူတို့ရဲ့ဘာလဲဆိုတော့စိတ်နဲ့ဖြစ်စိတ်စိတ်စိတ်နဲ့တော့အဲ့မှာစိတ်စိတ်စိတ်ကောင်းကြီးမှာအာရွှေရုံရွှေရွှေစိတ်ရတယ်ကျွန်တော်တွေ့ရဒါပေမဲ့ကျွန်တော်ဒီနေ့ယုံကြည်သူတွေနဲ့မှာအမဘုရားခင်ကျွန်တော်တို့ကိုကိုရှင်ပြလောကသားတွေတော့မှာအဘာနဲ့မွေနဲ့လားကြားနဲ့ကြောင်နဲ့ဘာနဲ့ညာနဲ့ကျွန်တော်တို့ယုံကြည်သူကောဆိုဘုရားခင်ရယ်မိတ်ဆွေသင်နဲ့ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားတဲ့နှစ်က2015ခုနှစ်ဖြစ်တယ်ဟာလေလုယအဲ့ဒါဘာလဲဆိုဘာအကောင်းဆုံးပြင်ဆင်ထားတာလဲကျွန်တော်ဒီနေ့စဉ်းစားရအောင်ဆိုဘုရားခင်ကဒီ2015ကသူ့တဲ့သာသမိအတွက် restoration restoration ဆိုတာကျွန်တော်တို့အသက်တာမှာကုန်ဆုံးခဲ့တဲ့အရာဆုံးရှုံးသွားတဲ့အရာနော်အာဆာလန်ခိုးယူသွားတဲ့အရာပြောမယ်ဆိုရင်အဲ့ဒီအရာတွေအားလုံးကို restore ပြန်ပြီးတော့ပြန်လည်ပြီးတော့ကျွန်တော်တို့ကိုပြန်ပေးမယ်နှစ်ကာလဖြစ်တယ်အာမင်အာမင်ဆိုတော့ကျွန်တော်တို့အသက်တာမှာကုန်ဆုံးသွားတဲ့အရာတွေကိုဘယ်လိုပြန်ပေးမှာလဲဆိုတော့ဘုရားသခင်ကဆာလန်ခိုးယူခဲ့တဲ့အရာတွေကိုခုနှစ်ဆပြန်ပြီးတော့ပေးမယ်နှစ်ကာလဖြစ်တယ်ဟာလေလုယာကောင်းမဲ့သောဘုရားလုံးဝတည်ခြင်းဝင်ပါဟာလေလုယာဟာလေလုယာခုနှစ်ဆပြန်ပေးမှာလဲခုနှစ်ဆပြန်ပေးမယ်နှစ်ဖြစ်တယ်ဒါကြောင့်မလို့ဒီနတော့စကားလည်းမဟုတ်ရင်ဘုရားသခင်ဒီ revelation ကိုဘုရားသခင်ကျွန်တော်ကိုပေးတယ်။ဒါကြောင့်မလို့ကျွန်တော်ဒီနေ့ဒီရာလေးကိုပဲကျွန်တော်ဒီနေ့ဝင်ရပေးခြင်းနဲ့ဒီမှာရှိတယ်ဒီမှာရောက်စီတိုင်း။ဘာလို့ကျွန်တော်နတော့15မှာဒါကြောင့်မလို့ဆရာကြီးကပြောတယ်ဟာဒီနေ့ကလည်းနတော့15ခုနှစ်စတဲ့ဇန်နဝါရီကအော်ဆရာကြီးတောင်းလျှောက်ပေးလာနေတာလေ။နေရာတိုင်းမှာပဲလာနေတယ်ကူ။အမေရိကန်ကလည်းမာမီးရဲ့ဆရာကြီးပေါ်တယ်။ဟာလာဟိုအာညွန်ညွန်ပဲမှာဒီနေ့ဘုရားသခင်ပို့တယ်။ဘာလို့လာလဲဆိုတော့ဘုရားသခင်ဘာလို့လဲသူရဲ့သားသမီးတွေကုန်ဆုံးသွားတဲ့စာတန်ခိုးယူခဲ့တဲ့ຢာတွေအားလုံးကိုပြန်ပေးနေတဲ့နှစ်ကာလဖြစ်တယ်။ဒါကြောင့်မလို့ဘုရားကသူ့လူတွေကိုလွတ်ပြီးတော့ဒီနေ့ဒီညကိုပို့ဆောင်တာဖြစ်တယ်။ယောက်မိတ်ဆွေတစားတန်ခိုးယူခဲ့တဲ့ຢာတွေလို့ပြောတဲ့အခါမှာမိတ်ဆွေရဲ့တရမှာကုန်ဆုံးသွားတဲ့ຢာတွေရှိတယ်။ပြန်စဉ်းစားကြည့်အောင်ကျွန်တော်ဘာတွေကုန်ဆုံးခဲ့တယ်။ကျွန်တော်တရမှာကုန်ဆုံးသွားတဲ့ຢာများရှိတယ်။အချို့ဆိုဘာတွေကုန်ဆုံးလဲ။အချိန်ကြီးကုန်နေတဲ့သူတွေလောကမှာများရှိတယ်။အလကားနေနေပါဖြစ်တယ်အခြေကုန်ရဘာမှမသိဘူးအဆွေးနဲ့မှလာလာနေပြီးတော့တရေအကြောင်းလေးသွားလိုက်ပြန်လာလိုက်အိမ်မှာနေလိုက်လက်ကုန်ရင်ပစ္စလေးထုတ်လိုက်ပြန်လာအဲ့ဒါလည်းပဲပြီးသွားပြီလေဟုတ်လားတနည်းရောလာတက်ကြီးတာတနည်းရောလာကြည့်ဘာအကျိုးဖြစ်လဲဆိုဘာမှတော့မဖြစ်ဘူးသူ့အပြင်အကျိုးဘာဖြစ်လဲဆိုဘာမှဖြစ်နေဒါပေမဲ့သူ့အကျိုးရတာရပါလေလက်ကုန်ရပစ္စလေးရတာရတယ်ကောင်းမွန်နေရနေရတယ်ကိုတို့တော့အချိုးပြဒါပေမဲ့ကိုအားဖြင့်သူများအချိုးပြလားအဖြစ်ကအချင်းကုန်လည်းခေါ်နေမယ်ဆိုရင်အဲ့ဒါအချင်းကုန်လည်းခေါ်မဟုတ်မရှိသေးတိကုဖျားဖန်ဆင်းတာကျွန်တော်ကိုဖန်ဆင်းတာဖျားကြီးကကြီးမားလေးရေချင်ဖန်ဆင်းတာဖြစ်တယ်ဟာလေလုယအာမင်အရောက်စီတဲ့ကိုဖျားကြီးကချက်စင်းနဲ့ဖန်ဆင်းတာမိတ်ဆွေဒီနေ့အသက်ရှင်နေတာအမလေးသင်စသာဘူးလားငါဒီနေ့အသက်ရှင်နေတာဘာကြောင့်ရှင်လို့ဒီထဲမှာစဉ်းစားဘူးလို့ရှိလားရှိလားရှိလားခြေသေးတို့လားငါဒီနေ့အသက်ရှင်တာဘာကြောင့်ရှင်လို့စဉ်းစားဘူးလို့ရှိလား
မရှိပါဘူးတောင်းတောင်းများတော့အဖြစ်တော့မရှိဘူးဗျငါဘာကြောင့်ရှင်နေတာလဲဆိုတာစဉ်းစားလို့မရှိတာနည်းနည်းနည်းမိတ်ဆွေတင့်ကိုအဲ့ဖရားကြီးအသက်ပေးရလားကောင်းမဟုတ်ဘူးတဲ့ကျွန်တော်ပြောရင်တချို့တွေတချို့နေရာမှာကျွန်တော်တို့တွေဟာနိုင်ငံရေးရောက်လာအရေးကြီးသလိုချိန်မလာဟုတ်ပြီချိန်မမှာအကောင်းကြီးရဲ့ရတယ်ဟုတ်ပြီကောင်းကြီးရကျွန်တော်တို့ဒီနေ့ကျွန်တော်လူမျိုးတွေအသက်ရှင်မယ်မင်းရတယ်ကွာမင်းလူမျိုးကမင်းကိုအသက်ပေးလို့လားကျောင်းဒီမှာကျွန်တော်အသက်ပေးလားမပေးပါဘူးအသက်ပေးရဘူးလေအေးဘုရားတို့အသက်ရှင်ပါဟာလေလုယအဲ့ဒါအသက်ရှင်အဲ့ဒါတန်ဖိုးရှိတယ်လူမျိုးတွေအသက်ရှင်တော့လူမျိုးအသက်ပေးတာမဟုတ်ဘူးကျွန်တော်တို့ကလည်းနေပေးတာဘူးလေကျွန်တော်လူမျိုးပေးတာမဟုတ်ဘူးကျွန်တော်လူမျိုးကျွန်တော်ကလည်းနေပေးတာမဟုတ်ဘူးကလည်းနေပေးတာဘူးလေအေးဘုရားပေးတာအဲ့ဒါမြင်ဖို့လိုတယ်အဲ့တော့ပြောဘယ်စစ်တင်းကိုအသက်ပေးတာဘူးလေတင်းဒီနေ့အသက်ရှင်နေတာဘယ်သူပေးလို့လဲပြန်စဉ်းစားကြည့်ပါကျွန်တော်တို့ကစဉ်းစားလို့အဲ့ဒါကိုပြောအခုအလုံးကြောင်းအလုံးနဲ့ချုပ်သီးလိမ့်မယ်ဒါကြောင့်ကျွန်တော်မနေ့ကပြောရင်တော့ကျွန်တော်တို့ထဲမှာဘယ်ဝိညာဉ်အသက်ရှင်ကျွန်တော်ငါးပြောလိုက်ရမလို့ဒီနေ့သတင်းထဲမှာပါလာပြီကျွန်တော်အမေရိကန်နိုင်ငံမှာနော့ကွန်လိုင်းတော့ကျွန်တော်ဘဝပြရသွားတဲ့မိသားစုဘာပါပြောဘာပြရသွားတဲ့တိုင်းရင်းသားမိသားစုအချင်းချင်းအိမ်နှီးနှာချင်းကလေးတွေကိုပြန်ပြီးတက်တာ၃ယောက်ကိုဆက်လိုက် on the spot အဲ့မှာချက်ချင်းတက်ပြတာဒါနဲ့ထုံးတက်တက်တဲ့သူရဲ့ကောင်းလေးရဲ့အသက်ကဘယ်လောက်ပဲရှိသလဲ18ပဲရှိတယ်အကဲကြည့်ကျွန်တော်ကယဉ်တော့လူတက်တယ်ဆိုတော့အထုံထွက်တယ်မှာလူဆိုးကြီးအသက်ကြီးကြီးလူမိုက်ကြီးလူကောင်းလေးတက်အဲ့လိုထင်တာမဟုတ်ဘူးဒီနေ့18နဲ့ပဲရှိ18နဲ့ဆိုကလေးဒီထဲမှာအများကြီးရှိတယ်ကလေးပဲရှိနေတာလေကျွန်တော်18နဲ့ဆိုကျွန်တော်တို့18နဲ့ကဘာလဲကျောင်းလုံးပြည်တော်မှာ၆ယောက်မှရေသွားကူလို့အခုကိစ္စရှင်တွေကတော့အရာတူကြီးပိုင်ပြင်ပြင်ပေါ့တော့ကျွန်တော်တို့ကပေါ်မှာဘွက်ထဲမှာဘောလုံးကန်လို့ဒါပေမဲ့ခြားလိုက်ကတော့ဒါပြောင်းလိုက်ပါပြီဒါပေမဲ့ဒီနေ့လေစစ်ချင်းနေဆိုခလေးပဲရှိပါသေးတယ်မြေဆွေဒါပေမဲ့ခလေးမဟုတ်တော့ဘူးလူလုံးခလေးလုံးအောင်တတ်မှတ်ပြီဘာဖြစ်လို့တတ်မှတ်လဲအရာရေးကြည့်ပါမြေဆွေဒီနေ့လေကျွန်တော်တကယ်ပါတကယ်ချစ်လို့ပြောတာချင်းဖြစ်တယ်ကျွန်တော်တို့လေကျွန်တော်တို့အသက်တာကိုကျွန်တော်တို့ဘဝမှာကျွန်တော်မသိရင်ကျွန်တော်တို့မပြောပြရင်မထည့်ပြီအဲ့ဒီဆိုရယ်ဝိညာဉ်ဆိုရယ်လို့ရပို့ပြီးတော့ပြလာတယ်။ဒါကိုကျွန်တော်ဒီနေ့ပြောချင်တယ်။ဒါလို့မိတ်ဆွေကျွန်တော်ဒီနေ့အသက်ရှင်နေတာဘယ်သူကြောင့်ရှင်နေရလဲ။ဘယ်သူကြောင့်ရှင်နေရတာလဲ။မိတ်ဆွေပြန်စဉ်းစားပါ။ချေမရှိဘူးမိတ်ဆွေ။တကယ်ပြောတော့ကျွန်တော်ချစ်လို့လားပြောတာ။ဘာလို့ဆိုတော့ဒီနေ့အားလုံးကြီးတယ်တရားပိတိရဲ့စာနာ့အကြည့်ချက်လို့လုပ်တာ။ခလေးလေးတွေကအသက်ခံရတဲ့ခလေးတွေကခလေးလေးကိုလည်းရှိတယ်။ဒါပေမဲ့ဒီနေ့ဘာဖြစ်လဲ။ဒီနေ့အားလုံးကြီးတဲ့အတိုင်းပဲအတက်ခရရဘလို့ခြေခွဲဆံပေါ်လို့ကြည့်ဦးတတဲ့သူကလည်း session နေပဲရှိခလေးပဲသူ့ရဲ့ဘဝမှာ session ကဘုမဘဝဆက်မှာဖြစ်တယ်ဟိုအတက်ခရတဲ့ခလေးတွေကဘိုးဆိုတယ်10နှစ်ဒေါ်လာ12နှစ်တော့ဘိုးတော်မှရှိတယ်ပြီးတော့ဘာပြောလဲဆိုတော့ဘလို့ဒီဘဝဖြစ်တဲ့သူအဲ့တတဲ့ကောင်းလေးကတဲ့အဲ့ခလေးလေးတွေကိုသိချင်တာသူသိချင်တဲ့ခလေးလေးတွေအင်းကြီးနာချင်းနေဒါပေမဲ့ तू အဲ့ဒီဖြစ်နေချင်တာ तू တတ်လိုက်နေချင်တာသူ့ကိုသူမသိဘူးကြာအဲ့တော့ကတော့ကျွန်တော်ပြောတာမနေ့ကကျွန်တော်ပြောပြကျွန်တော်တို့တွေမှာဘယ်ဝိညာဉ်အသက်ရှင်နေပြီဆိုတာအရင်ကြီးကြီးတယ်အဲ့ဒါမူကောလေးနတ်ဆိုးပဲအဲ့ကောင်ဝိညာဉ်ဆိုးအဲ့ကောင်စာပါမတာအဲ့ဒီနတ်ဆိုးမူကောလေးအထဲဝင်ပါဝင်ပြီးတပ်လိုက်တာဒါပဲအဲ့ကြောင့်မင်းကြီးကျွန်တော်ပြောဒီတင်းတို့တွေမှာဘယ်ဝိညာဉ်အသက်ရှင်အရင်ကြီးနေတိုင်းစစ်ပါဒီနေ့လူတွေကကိုယ့်ကိုစစ်တယ်ပါစစ်တယ်ဟိုဘဲကောင်ကိုစစ်လိုက်အင်တာနက်ကလည်းနော်ဘာဘဲကောင်ပတ်စံ9ဒေါ်လာချပါလားနော်ဘဲကောင်ကပတ်စံ9ဒေါ်လာချတာအရင်ကြီးဝိရှင်ခိုးရင်တော့လည်းခိုးစီအရေးကြီးတာဘာရဲ့ဝိညာဉ်ကဘယ်ဝိညာဉ်သက်ရှင်အဲ့ဒါဆရာမဖြစ်ဘူး hallelujah အာမလုပ်နဲ့ကောင်းအရာလုပ်လို့လားဒီနတ်ဆိုးကဒါကြောင့်ဆိုလာပြောတာပါချမ်းလို့ပြောတာပေါ့အခုပဲကြည့်ဒါတာလက်တွေ့ပဲတက်တည်ပဲအခုတောက်လိုက်ကြည့်အေးမင်းတို့ကြည့်ဒါတော့ဒီနေ့တောင်းနေတောင်းပေါင်းတဲ့ခါမှာတော့ဒီတိဒါမေးပေါ့တငယ်ချင်းချင်းချင်းပဲမိတ်ဆွေဒါပေမဲ့ဒီလူတွေမှာရှိတဲ့ဝိညာဉ်ကဘယ်ဝိညာဉ်ဒါကြောင့်မိတ်ဆွေအရာရေးကြီးပါလေဒီနေ့ဘုရားရှင်ကကျွန်တော်ဒီနေ့ဒါလေးကိုပြောချင်တယ်ဘာပြောကြလဲဆိုတော့အဓိကကဘုရားရှင်ကကျွန်တော်ကုံဆုံးသွားတဲ့အရာတွေကိုပြန်ပေးမယ်။ခေါင်းနဲ့ဆောက်ပြန်ပေးမယ်။ဟာလေလုယာ။အာမင်။အာမင်။အာမင်။အဲ့တော့ကျွန်တော်တက်တော်ချောင်းပြန်ဆက်။သူများကမစဉ်းစားနဲ့လို့သူများကမကြည့်နဲ့ကိုယ်တက်တော်ကိုပြန်စဉ်းစား။ငါရဲ့တက်တာမှာငါပါလိကုံဆုံးသွားတယ်။ငါတို့မိသားစုမှာပေးအရာတွေဆုံးဆုံးသွားပြန်ကြည့်ကြွယ်။ကျွန်တော်ဆိုရင်ကျွန်တော်ရဲ့တက်တာမှာကျွန်တော်ဘုရားရဲ့ခြေစွန်းကြောင့်ကျွန်တော်အဆောတော်ဖြစ်အောင်ပြင်ခွင့်ရခဲ့မှုနဲ့ကျွန်တော်ငွေကြေးတွေအများကြီးရပြီ
Amen. Amen.
ဆိုပဲလေးပေါ့နော်ဆုံးပဲဆိုအခုတော့ညများဖြစ်သွားတယ်သူတို့သမီးစားဖြစ်လာတဲ့9နှစ်လောက်ကြာပြီးတော့သူတို့အိမ်အောင်ပြုတ်လာတဲ့9နှစ်လောက်ရှိ
ဒီတော့ပဲအမျိုးမျိုးစစ်တယ်ဟာအမျိုးမျိုးစစ်တယ်အားလုံးလည်းကြည့်တယ်တော့ဘာမှလည်းမတွေ့ဘူးဆရာဝန်စစ်တာလည်းအားလုံးကအကွေအိုကြီးတယ်ဒါမို့အကြီးရပါလဲဆိုခလေးမရဘူးခလေးတော့ရှိတယ်ခိုးယူခံရရတဲ့နေရာကိုဖျက်ဖျက်ပြေးပြောတယ်လာခဲ့ဖျက်ခဲ့ရှိမှတိုးဖျက်ခဲ့ရှိမှတိုးဝင်နောင်တော့လည်းလာခဲ့ပါကိုယ့်ရဲ့တတ်တာမှပြန်ဆက်စစ်ပါဘာဖြစ်လို့ခလေးမရတာလဲ ဘာဖြစ်လို့ခလေးမရတာလဲအတက်ကငငယ်လေးပဲရှိတယ်နှစ်ယောက်ပေါင်းပါတယောက်က25နဲ့တယောက်က26နဲ့တယောက်က28နဲ့ဘာမှမရှိချက်ပြည့်နေရှိတယ်တော့မဆိုဘာဖြစ်လို့မရပါလဲကျွန်တော်25နဲ့26ဆိုတော့ပြုတ်ပြုတ်မွေးနေတာမနေ့ကတော့ဒါတော့ဟိုတကယ်ပြောတာရိုင်းတာပေါ့ဘာဖြစ်လို့မွေးတာအကြောင်းရှိတယ်ပြန်ကြည့်ရှုပ်တော့မှာပါလို့ရမယ်ကျွန်တော်ရိုးလေးပဲပြောတယ်နှစ်ယောက်စလုံး ပြန်ကြည့်ရှင်ပါဒူတော့ပါနေရစလုံးမယူခြင်းပါဘုရားရှိရင်လူရှိမှလက်မထက်ခင်ပါပါတယ်လုပ်ခဲ့တယ်ကျွန်တော်ပြောကြအောင်ကျွန်တော်သိကြအောင်ဘုရားရှင်ရှိပါကိုယ့်ကိုတယောက်စုအခုချိန်မှာစပြီးတော့1 2 3ဆိုတယ်ဘုရားရှင်ရှိပါအကုန်လုံးဝင်ချပါကျွန်တော်ကြောက်ကြအောင်ကိုယ်စိတ်ကကိုယ်လုံးမလုပ်ချပါ 1 2 3 ตำแหน่งเดิมเราจะเอาโมดานี้ถอดจิไล่တော့ဘယ်သူရင်ကိုလဲဆိုတော့ကောင်မလေးကအရင်စားလိုက်ပုံပဲမြေကြီးချပါဘာလို့ဘုရားရှင်ရှိမှာတော်ဝင်ပြီလေဘုရားရှင်ရှိမှာနောင်တော့တဲ့သူတကယ်တိုးဝင်တဲ့ခါမှာဘာလို့သူမြေကြီးချတာခရီးရဲ့ပြစ်တော်သူချက်ချင်းခံစားရတယ်ခရီးရဲ့ဘီယုံအောင်ခံစားရတာမြေကြီးချတယ်အဲဒါကကြတော့မဟုတ်ဘူးဒီလူတွေကနေရင်တော့အောက်တော့ကိုပြန်အောင်မယ်မြေကြီးဆိုတာမလေးလဲမယ်တော့မ
ဒါမဲ့မိသားစုတော့ဘာပါစေဒီလားမြေတာမရှိဘူးမိသားစုမျက်နှာချင်းဆိုင်ရောမျက်နှာချင်းဆိုင်ရောလည်းအမထဆွေးကြောင်းပြတ်တော်တယ်ဘယ်လိုလုပ်ရကြည့်မယ်လင်းမြန်းမရဇကားပြောလို့မရ
ပြောတာနဲ့ထားပြီးဆဲပြီးပြောတာနဲ့ထားပြီးရံဖြစ်ပြီအဲ့ဒါလေးမင်းကလေးများတစ်စိမ့်မို့စာလံခိုးယူခဲ့ခံရရရရှိတယ်ညမေစီဒီနေ့စဉ်းစားပါငါတို့တက်တာလည်းမငါတို့မိသားစုမှာပါရီကုန်ဆုံးသွားတယ်ဘုရားရဲ့ဂရုတော်ကတော့ရှင်းပါတယ်ဒီစာလံခိုးယူခဲ့တဲ့နှစ်ပေါင်းကာလကိုငါပြန်ပေးမယ်တဲ့ဟာလေလုယအာမင်ဒါဆိုပေးမယ်သူကပေးမယ်ဆိုကျွန်တော်ဘာလို့မဝင်လို့လဲယူမယ်လို့ပြောဆိုတင်းက
Amalo chanda tiene tomado puro ve. A ver, tú que tú yo chale para la cama, tú para la ve. Era niña yo le llama, tú vas a enseñar a vos. Tú yo chau tu apusa de nada, no me solo más que no me va. A ver, nada más le voy a la cama, viene. Niña yo le llama. A tú chau para lo eso. Tenía lo ni va o. Tenía lo ni vi va o. Tú yo chau, tú que tenía lo que eso. A ver, ok, a su no. Y tenía la tanda ni eso, ni le llama. A ella va a echar un lube, no para un vingar, eh. Pilgrim, suit on me, come. But I am not sure when you're not doing what I am. Tell you, I was your boy, no? Ah, now they're going up a mountain. I mean, pay you when you're not doing what I am. Do I know you are doing up your own? Little girl, now they didn't let you go. Now they didn't let you be my mother. Do what he's on. Why, you know, she needs you to be my own. You know what I'm doing? You know what I'm doing? I'm open to my body. You know what I'm doing? You can't move up out of it. Listen to see your dog winning. You should be able to get a sheep. Daddy McCarthy, I came out, it's a bit of a Baba beside a Filipino, Koya Lumonimo, Koya Bada's Alamo, Koya Lumonimo, Payashi, Aoya Lumia, any Filipino Lumumumba, and they were two good on Nichi Pirikama. Take a joy singing like a sing with him. So take my name, Bob the Magazine. Two up here, Filipino Lumonic, the Langalo, you should be able to take my name. Hallelujah. ပါဘုရားကျင်းလဲဆိုတော့ဘုရားကအောက်ဘက်တော်ဘုရားပြုလာဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်ဟောနေတာကဘာမှလို့ပါဒါပေမဲ့နားမနေတဲ့ဘာမှစကားလုံးဝနားမနေဘူးဘုရားရဲ့ဝိညာဉ်တော်တော်တိုးတက်ပြီးတော့ကြောင်းနေချင်းပြီဒါတွေမကောက်ရှင်နေချင်းမိတာပါဘုရားကျွန်တော်ရဲ့အသက်တာမှာခြေလမ်းတလမ်းစီတလမ်းစီတိုင်းမှာဘုရားကအောက်ဘက်တော်ဘုရားပြုလာဖြစ်တယ်ဟာလေလုယာမင်းဆိုတင်နေတင်မိတာဆိုတဲ့တာမှာလေထိ
ဒီနေ့ကာလကကြောက်စရာကြောက်နေပေတော့ကိုဘေးမှာရှိတဲ့ကောင်လဲဘာမှမသိဘူးအထဲမှာဘယ်ဝိညာဉ်ကသက်ရှင်ရလဲမသိဘူးတကယ်ကြောက်စရာကောင်းဘူးအခုပဲကြည့်အိမ်မင်းသားမှာအိမ်ကြီးချင်းအိမ်ထဲမှာဝင်ထွက်စားတော့နေတဲ့သူကကလေးတွေကဘာဖြစ်လဲဝင်သက်သွားတယ်ဒီကာလပဲမြင်စေအောင်လဲကြောက်စရာကောင်းတဲ့ကာလဖြစ်ဒါပေမဲ့ဘုရားကပြောတယ်ငါဤလူတို့ဒီရဲ့ရှက်
ောက်ခြင်းမရှိရကြပါဘူး hallelujah amen အဲ့ဒါတတိယဖြစ်တဲ့မိတ်ဆွေတိကိုဘုရားကြီးအပေးခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ကတော့ဒီခုကိုပြောချင်ပါတယ်ဒီနေ့ဘုရားရှင်ကျွန်တော်တို့ကိုအကောင်းဆုံးရောက်ပြပြင်ဆင်ပြီးတော့ဒီနေ့ပို့ဆောင်မှာဖြစ်တယ်နောက်နောက်ကတော့ဒီခုကိုကျွန်တော်ထပ်ပြီးတော့ချစ်ခြင်းနဲ့ဘုရားကြီးကကျွန်တော်တို့ကိုပေးခြင်းပါတယ်ဘုရားကြီးကဘာလို့ပေးခြင်းလဲဆိုတော့ကျွန်တော်တို့ကိုအမှန်တမ်းတန်ဖိုးရှိတဲ့အရာတွေကိုဘုရားကြီးပေးခြင်းနဲ့မိတ်ဆွေတက်တာမှာကုန်ဆုံးသွားတဲ့အရာတွေမိတ်ဆွေရဲ့အသက်တာထဲမှာမိသားစုတွေမှာကိုယ်ခံသွားတဲ့ဆရာကိုယူခဲ့တဲ့ຢာလေးအားလုံးကိုပြပေးခြင်းနဲ့ပြန်ပြီးပေးခြင်းနဲ့ຢာလေးတစ်ခုကိုကျွန်တော် share လုပ်ချင်ပါတယ်။ဟေရှာယအနာဂတ်ကျမ်း55အငယ်3ကိုကျွန်တော်ပြောချင်ပါတယ်။ဘုရားသခင်ကတော့မပေးခြင်းနဲ့ဆိုတာဟုတ်တော့ဘယ်လောက်တန်ဖိုးကြီးလဲဆိုတော့ကျွန်တော်ပြောချင်ပါတယ်။ဟေရှာယအနာဂတ်ကျမ်းခန်းကြီး55အငယ်3မှာမပြောလဲဆိုမောင်မိတ်နိုင်ရှိသောဘဏ္ဍာတဲ့လုံးကျုံစွာဝတ်ထားတဲ့ဥစ္စာသင်အားငါပေးမည်။ hallelujah အာမင်ဖျားပြိမဲ့ရရရကောလို့ဘာပြောလဲမောင်မိတ်နဲ့ရှိသောဗန္ဓာနဲ့လုံးကျုံစွာဝတ်ထားတယ်ဘာဖြစ်လဲဥစ္စာဥစ္စာဆိုတဲ့အရာကျွန်တော်တန်ဖိုးကြည့်တယ်တော့ကျွန်တော်လူတွေဥစ္စာလူရဲ့ဥစ္စာဆိုရင်အာကျွန်တော်အမျိုးမျိုးเนาะအာတိတ်ဆဲကြတယ်เนาะနောက်ဆုံးအိမ်မှာတိတ်တော့မဝရင်အာစိတ်မချရင်ဟာလားဟိုစိတ်ချတဲ့နေရာမှာတော့တိတ်ကြဘာလို့တန်ဖိုးကြည့်ရကြဒါပေမဲ့ဘုရားကဘာပြောလို့အဲ့ဒီမောင်မိတ်မှာရှိတဲ့ဗန္ဓာလုံးကျုံစွာဝတ်ထားတဲ့ဥစ္စာတရားငါမေးပြီတော့ပြည့်ပြီငါဒီတင့်ကိုနာမည်ပြခေါ်တော့ဣသီလအမျိုးကြီးဘုရားရှင်သာရဘုရားဖြစ်တော်မူကြောင်းကိုသိသိရလိမ့်မယ်ဟာလေလုယာအာမင်အဲကြောင့်ဘုရားရှင်ဒီညတန်ဖိုးရှိတဲ့အရာကိုမိတ်ဆွေသင်နဲ့သိမိသားတို့အများကြီးပြချင်တယ်ဟာလေလုယာအဲ့တော့မောင်မိတ်မှာရှိတဲ့ဘန္တာလုံးလုံးကဝတ်ထားတဲ့ဥစ္စာပါလေအဲ့ဒါလေးကိုစဉ်းစားရအောင်မနေ့ကလည်းကြောက်ပြောပြီးပြီခရစ်တော်ရဲ့ဝိညာဉ်ကိုမရဘာဖြစ်လဲခရစ်တော်နဲ့မဆိုင်ဘူးတမောကြည့်ပါလေတမောကြည့်ပါလေမောင်မိတ်မှာရှိတဲ့ဗန္ဓာလုံးလုံးသောဝတ်ထားတဲ့ဥစ္စာတော့ဘာလို့ပြောရဆိုဘုရားရဲ့ဝိညာဉ်ကိုပြောနေတာဖြစ်တယ်ယေရှုတမောသိကြည့်ပါလေအဲ့ဒီဝိညာဉ်ကိုပြောပေးခြင်းညာဘုရားကျဘာလို့လဲငါလူတွေဒီမှာပြန်ကန်းလမ်းဆောင်နေတဲ့နေ့တိုင်းငါကနေ့တိုင်းဆောင်နေသူတို့ကိုမျိုးမျိုးစကားပြောတယ်သူတို့မကြားဘူးငါခေါ်မှလည်းမကြားဘူးငါပြောနေရတယ်သူတို့နားမထောင်ဘာလို့လဲအထဲထဲမှာဘုရားရဲ့ဝိညာဉ်တို့ရဲ့ဝိညာဉ်မရှိဘူးဖြစ်နေတယ်။ရိုးရိုးလေးကမိတ်ဆွေကျွန်တော်အများနဲ့ပြောတယ်။တင့်မှာ television ရှိတယ်၊လူတိုင်းအိမ်မှာဒီနေ့ TV ရှိတယ်ဟလား။ဘလောက်ပဲ TV ရအကောင်းဆုံးရဲ့ flat screen တွေဖြစ်ဖြစ်လား။ဘလောက်ပဲနေရာကြီးတော့ပဲကြီးကြီး။ဒီဘလောက်ပဲဈေးကောင်းပေးတာပေးတာအဲ့ TV ရဲ့တန်ဖိုးကဘယ်ချိန်မှလဲဆိုတော့ကျွန်တော်ပြောပြမယ်။တင့် TV TV တစ်ခုဝယ်လာတယ်ဟုတ်ပြီ။ထားတဲ့ဒေါ်လာ3000ပေးရဟလား။အကောင်းဆုံးနောက်ဆုံးပေါ့။တင့်အိမ်ရောက်တယ်။အိမ်ရောက်တဲ့ခါမှာအဲ့ TV ကိုဘာလုပ်လဲ။ပလက်ဖုန်းပဲပြီးရင်အင်တာနက်ထောင်တဲ့နဲ့ထောင်မဲမထောင်ရင်လည်းဒီမှာပါရရရှိတယ်အခုမှဆိုအင်တာနက်မလို့တခါတည်းတန်းဖောက်လို့တီတီမျိုးပေါ်ဖက်လိုက်ဖွင့်ပြီးတော့မလုပ်နဲ့အဲ့မှာဆက်တင်မှာသွားပြီးတော့ဆက်တော့လို့အဲ့ဒီမှာဆက်တော့လို့တခါမှာပါလို့လို့ဆိုတော့တီဗီကသူ့ထဲမှာပါရှိတယ်ဆိုအဲ့တီဗီထဲမှာ receiver ဆိုတာရှိဖမ်းယူတဲ့ receiver အဲ့တော့ဘာလို့သူကအဲ့ receiver ဘာလို့လဲဆိုအခုနေလိုက်ထဲမှာအဲ့ TV station ကထုတ်ဝင်လာတယ်အတန်လိုက်ရှုံမဲ့အခုလာဟိုဆိုတော့တည်င်းဆိုတည်င်းပေါ့ဥပမာ BBC ဆိုတော့ဒီနိုင်ငံမှာဆိုရင်အခုအော်စတြေးလျနိုင်ငံတည်င်းအဲ့ TV station ကအဲ့တည်င်းကိုထုတ်လိုက်သူရဲ့အတန်လိုင်းနဲ့သူကလေထဲမှာရှိဘူးကျွန်တော်မမြင်ရမှာကိုရှိတယ်ဒီမှာဒါပေမဲ့အဲ့ TV က receiver ကဘာလို့လဲအဲ့တန်လိုင်းကိုဖမ်းယူဖမ်းယူတဲ့အခါမှာဟိုထုတ်လိုက်တဲ့အရာနဲ့ဖမ်းယူတဲ့အရာနဲ့ကိုက်သွားတယ်ဘာဖြစ်သွားလဲကြီးနေတဲ့ပြတ်သားတဲ့ရုပ်က TV မှာဘာဖြစ်လာလဲပေါ်လာတယ်ပေါ်လာတော့ကြည့်တော့ဟာငါဝယ်လာတီးပြောကောင်းလိုက်တော့ဟာအရင်တော့ဟိုနေတော့ပုံကြီးအချင်းကြီးတော့ဘာရုပ်တွေမှမသိဘူးဟာဒီနေ့တော့အယောင်ကပေါ်လာတာရုပ်ရှင်ကြည့်လဲကောင်းဘလုံးပွဲကြည့်လဲကောင်းအဲ့ဒါဘာလဲဆိုထုတ်လို့တဲ့အရာနဲ့ဖိုင်းရရတဲ့ဘာဖြစ်တော့လဲကြိုက်သွားတဲ့ခါမှာကြည်ရင်ပြတ်သွားတဲ့တန်မိုးရှိတဲ့အရန်ကောင်းတဲ့ရုပ်တွေအဲ့ဒီကြီးကလည်းပေါ်လာအဲ့ဒီခါကျမှအဲ့ဒီကြီးကငါ3000ပေးရတယ်တန်တယ်ဘာဘာလို့ဆိုတီတီဗီရန်ကောင်းတယ်ရုပ်ထွက်အဘိဓါလေထုံးလို့တဲ့အရာနဲ့ဖိုင်းယူတဲ့အရာနဲ့ကြိုက်တဲ့အခါမှာကောင်းမွန်တဲ့ရုပ်တွေထွက်လာတယ်။ထုံးရင်းတော့မရှိဘူး။တင်းတဲ့ကြုံတဲ့ကိုဘုရားကဤလောကကြီးမှာတက်ပြီးထားလာတယ်။ဟုတ်ပြီနော်။တင်းတဲ့ကြုံကိုထားလာတာ။ဟိုကကောင်းကင်ကထုံးလို့တဲ့ဘုရားရဲ့ဝိညာဉ်နဲ့အထဲမှာရှိတဲ့ receiver ဝိညာဉ်ကမကြိုက်တော့ကျွန်တော်တို့ကရုပ်မထုတ်ဘူးဖြစ်နေတယ်။ဘုရားကမင်းတို့ငါးဤတက်တယ်ငါးဤအလင်းလို့ပြောတယ်။ကျုံဒီနေ့အလင်းနဲ့မလင်းဘူးတက်တယ်လည်းမသိဘူးဘာလို့လဲ။ဖိုင်းရဲရံထုံးနဲ့ရံရစီရာပါပါလို့လေမကြိုက်ဘူးဖြစ်တယ်။ဒါကြောင့်မလို့ဘုရားသခင်ကဒီနေ့ကျွန်တော်တို့ကိုပ
ဇာဘိကိုချက်ကြည့်အောင်ဇာဘိကိုချက်ကြည့်အောင်ရှင်လူကဘုရားခန်းကြီးတင့်အငယ်20မှာဇာဘိတင့်ပါပဲလူကတင့်အငယ်20မှာဘာပြောလဲဆိုတင်းဒီတဲ့ငါစကားကိုမယုံတော့ကြောင့်ဤအကြောင်းရာမဖြစ်မိနေတိုင်အောင်
ဘုရားဝိညာဉ်ကိုထဲထဲမှာဆံကဘုရားဝိညာဉ်ကိုထဲထဲမှာတောင်းတဘုရားဝိညာဉ်ကိုထဲထဲမှာအသက်ရှင်ပြီးတောင်းတောင်းချင်းပြီးဘုရားကိုချီးမွမ်းဖို့ရမယ်ခြေခင်တယ်ဟာလေလုယာအာမင်အာမင်ဘုရားဝိညာဉ်မရှိလို့မချင်နိုင်ဘူးဆိုရင်ကျွန်လက်ခံရတာဘာဖြစ်လို့မချင်နိုင်လဲတင်းတော့ဘုရားဝိညာဉ်မရှိလို့မချင်နိုင်တာရှင်းရှင်းလေးပဲတင်းရဲ့ဝိညာဉ်ကတော့ဇာတိဝိညာဉ်လို့မချင်နိုင်ဘူးဇာ
ဆိုင်ဆိုင်ဝင်လိုက်ဆိုင်ထဲမှာရှိတယ်။တင်ကောင်းပြီကျွန်တော်မပြောနဲ့။ဆိုတော့ဒါဆိုတင်ဆိုရင်လေဗင်တီးပြန်ပါ။လာတော့မင်းဆိုးတော့ငါမင်းနဲ့ပူဆိုးလိုက်။အဲ့ဒါပါလေဇာတိပဲ။ဇာတိဝိညာဉ်ပဲ။ယေရှုကတော့လား။ကဲဘယ်လိုလဲယေရှုကပြောပြမှာ။ယေရှုရဲ့ဝိညာဉ်။ ကျွန်တော်ကခရစ်တော်ရဲ့ဝိညာဉ်များတော့အဲ့ကောင်ကောင်းတော့မကောင်းတဲ့တွေကကတော့လေအဲ့ကောင်စင်ကစင်ကငါငါနဲ့ငါခိုင်းတာလို့ဒီလိုဖြစ်နေတာဒီနေ့ကျွန်တော်ပေါ်ပြီးသားရဲ့အချင်းနှုတ်ပြီးဆိုရင်ကျွန်တော်စဉ်းစားရအောင်ကျွန်တော်ထင်မှာခရစ်တော်ဝိညာဉ်ရှိတာ ဒီခရစ်ယာန်ပြည်လာမပြည်လာဘယ်ကိန်းလာလာကျွန်တော်ပြောဘူးဟာလေလုယာဘုရားရှင်ဒီပေးနေတော့မာအီလူတော့ဗျာဖြစ်လေကြောက်တယ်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 မိစေကြောက်ကြောက်တယ်ဒီဖယားလူကြောက်ကြောက်ဟာလေလုယာအာမင်ဟာလေလုယာအာမင်ဟေးယောနာဘုရားလူလေယောနာဘုရားလူလေဂျေးဒီလာ ချင်းမီလာမတင်လာယောနာကိုဖတ်ကြည့်လိုက်ယောနာဝတ္ထုကဘယ်နှခံပါလဲဘယ်နှခံပါလဲယောနာဝတ္ထုဘယ်နှခံပါလဲယောနာဝတ္ထုဘယ်နှခံပါလဲဟုတ်သူတို့ရင်အခန်းနဲ့မားနေလားမသိဘူးမေစင်ရကအောင်းလေးယောနာဝတ္ထုကဘယ်နှခံပါလဲ ကလေးစလေးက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 
Yo no aprende. Me lo dije. Ya le que caen en ese lugar. Yo no aprende, me lo dije. Se da peor. No, no hay que ir a yo no aprende.
ငါ့ကိုကြည့်ပြီးစောက်တာပဲအခုသူတို့လေးပြန်ဘာကိုကြည့်ပြီးစောက်လဲဘာကိုကြည့်ပြီးစောက်တာဟုတ်တယ်နော်အဲ့တော့ဗာဖြစ်လဲဘုရားသခင်ကသူ့လူကတော့ तू तू တောင်းဝန်ယူလားယူတယ်ဒီတော့တောင်းခဲ့တဲ့နေရာမတော်ဒါပေမဲ့ဘုရားကတော့တောင်းဝန်ယူတော့သူ့ရဲ့ကဲလိုက်တယ်ဗာလဲရာကြီးစေလို့လဲဒါကြောင့်မိတ်ဆွေဘုရားကလူဖြစ်နေတယ်မချောက်ဘူးဘုရားမြင်ချောက်ချောက်ရှိဟာလေလုယအာမင်ချောက်ချောက်ဘူးကျွန်တော်မသူလို့ဆိုတော့ကြောက်ကြည့်ဒီနေ့မှာမဟုတ်ဘူးမိုးကြိုးနေတယ်နော်မိုးလို့ပြန်တော့ဆောင်ချင်ပါဘာ Halleluya Amen Halleluya Amen အဲ့ဒါမျိုးစဒီနေ့ကျွန်တော်စဉ်းစားရအောင်ကျွန်တော်တက်တာလည်းမှာဒီနေ့ဘုရားသခင်ကပေးခြင်းနဲ့မိသားစုနဲ့ကိုကျွန်တော်ခုစင်ပေါ်မှာပြောရတယ်ဝေးလို့ရအောင်စဉ်းစားတော့ဘယ်လိုမှတော့မချင်ပါနဲ့ကျွန်တော်တို့ကငါးကပြီးပြောခြင်းတယ်မချောင်းပါဆုံးလို့နော်မရသွားပါဆုံးပြီးခဲ့ပါချစ်တဲ့ပြစ်တာလေဘာလို့ကျွန်တော်ဒီချိန်လေးကိုဒီမှာလဲအပြင်းတော်လည်းငွေကြီးတွေများကြီးတို့ပေးပြီးနိုင်နဲ့ဒီကောင်ငားတာဖြစ်တယ်ဆိုဝိညာဉ်နှလုံးမိစင်ဒီတော့ဒီနေ့လာတဲ့ခါမှာဝိညာဉ်နှလုံးတကယ်ဘုရားကိုပြပါလေကျောင်းလာကြုံတတ်ပါဗျာ Halleluya Amen ခုနဘုရားပြိမဲ့အောင်တင်ရပါရင်ကျောင်းပြုလို့အောင်ကျောင်းတတ်ပါတယ်။ဒါကြောင့်ကျောင်းဒီပြောချင်တယ်ဘုရားခင်ကအမေတော်နဲ့တော့ဘုရားပြည်သူ့လူတွေဘာဖြစ်လဲဒီနေ့မောင်မိတ်မှာရှိတဲ့ဘာသာလုံးလုံးလောက်ဝတ်ထားတဲ့ငါ့ဤဝိညာဉ်ကိုမှာပြည်တယ်။ Halleluya Amen ဒီနေ့ဘာဖြစ်လို့ကြွယ်ပြားချမ်းသာလဲဒီလားအဲ့ဒီဘုရားရဲ့ဝိညာဉ်ကိုရှိလို့ဆိုတယ်။တင်ကြမ်းလာကြောင်းတတ်လို့လည်းမဟုတ်ဘူး။တင်ကြမ်းလာကြောင်းမစင်လို့လည်းမဟုတ်ဘူး။တင်ကြတော့တော်လည်းမဟုတ်ဘူးကျန်တဲ့တယ်လူတော့မှအများကြီးပဲတောက်ကြည့်တယ်ကြောက်တော့ဒါလည်းခုံးပြအထဲထဲမှာအရေးကြီးတာအထဲမှာဘယ်ဝိညာဉ်မှတက်ရှိလဲအဲ့ဒါအရေးကြီးပါလေဒီနေ့ဘုရားရှင်ကတန်ဖိုးရှိဖို့ကြောင့်ပြောပြချင်ပါလေမောင်မိုက်မှာရှိတဲ့ဗန္ဓာတဲ့လုံးကြုံသွားဝတ်ထားတယ်ဗာဖြစ်လဲဥစ္စာတိတ်တမှုကြီးလေးစုတိတ်တမှုကြီးလေးခန္ဓာကိုယ်ထဲမှာစောက်ပြတ်ရှိတယ်နှလုံးရှိတယ်အသည်ရှိတယ်ဟောတယ်လို့လူထဲမှာရှိလားရှိတယ်အဲ့ဒါရောတန်ဖိုးရှိလားရှိပါတယ်ရှိပါတယ်ဘယ်လိုလဲတန်ဖိုးရှိတယ်တော့မလို့စောက်ကပြတ်သွားပါဖြစ်တယ်အိုးတော်ပြီဒီနေ့ငငယ်လေးတွေစောက်ကပြတ်ပြီးတော့ပြေးသွားနိုင်ပါရှိတယ်ဒါပေမဲ့စောက်ကပဲပြည့်ပြည့်နှလုံးပဲပြည့်ပြည့်အသည်ပဲပြည့်ပြည့်ဒီနေ့ဝင်လို့ရတယ်ဝင်လို့ရတယ်ဘယ်လိုမှရှိတယ်အင်တာနက်မှာတက်ကြည့်လိုက်ပါတော်မင်းရပြောပြီနေနဲ့ပြတယ်ဒီမှာလာနေရှိဥမာတယ်ပဲလိနေအစိမ့်လိရအဲ့ဒီ level ကြီးလို့ကြည့်တယ်တယောက်မှယောဂတယ်မဟုတ်ဘူးချမ်းချမ်းမှမှတန်တော်ဆုံးတကယ်အရွယ်ကောင်းနေတယ်ဘာလို့လဲ level ကြီးကကောင်းမရှိဘူးအဲ့ဒီလူတွေနှလုံးတွေကြောက်ကတ်တယ်အကုန်ကလုံးတွေအကုန်ပြန်ရောက်စားအကုန်ဒီနေ့အကုန်လုံးရအကုန်လုံးဝယ်လို့ရတယ်ပတ်စားရှိအကုန်လုံးဝယ်တယ်ကြောက်ကတ်ဝယ်မလားနှလုံးတွေမလားပါလေနဲ့ကျန်တယ်လို့မယုံယူရတဲ့ကောင်ကချင်။ပမာပြည့်ထွက်အောင်ယောက်ျားစစ်ယောက်ျားစစ်စစ်။တုံးနေပဲကြာပမာပြည့်ပြန်သွားမိမစစ်စစ်နဲ့ပြည်တယ်ကွာ။အင်းရလူတွေမမနေကောင်လေးရှင်ချူတာအမေဆုံးသေးတော့မယ်။ငါသားထွက်သွားတော့ယောက်ျားပြန်လာတော့အမနေဘူးပြန်။ရှင်သူမောင်ပြန်ကြမမပြီးတော့ငါကတော့ဘူးလား။အမေချေသူတို့မောင်မလေးကောက်ဆိုင်တဲ့ရှင်သူချက်ကြီးကြီးယောက်ျားချေတော့မတိုင်းချောကိုချင်းတော့စင်းရအောင်မင်းဘလို့ပြလာလဲမတိုင်းမမမီလို့ဘာလို့လဲအကုန်လုံးကြောက်လဲလဲလိုက်ကြောင်းလိုက်ပြီကြောင်းလိုက်ပြီကြောင်းလိုက်ပြီအမေကမွေးတော့ငါတာတာတာအခုပြလာတာကတော့တမိတက်သွားအခုမျိုးတကယ်ပါတကယ်ပါမယုံကြတကယ်တော့ပုံရောက်တော့တာအကုန်လဲလို့ရလားရတယ်ပတ်စံချီကိုဝယ်လို့ရပါတယ်ဒါပေမဲ့စစ်သားလက်စစ်ချင်းပတ်စံရှိတဲ့ဝေလို့မြတ်တဲ့အရာကတော့ဘုရားသခင်ထဲမှာထင်တာလေဝိညာဉ်ပဲဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။အဲဝိညာဉ်ဝေလို့မြတ်။ဘာမှမဝေလို့မြတ်။အာမင်။ဝေလို့မြတ်ပေါ့။ဒါကြောင့်ဘုရားလည်းသိတယ်။တနည်းကျဒီလူတွေအခုလူလုံးနေပြီ။လူကိုလုံးနေသိကြ။အခုလူလုံးနေပြီ။ဘယ်နိုင်ငံလုံးလဲ၊ဂျပန်နိုင်ငံလုံးနေပြီ။ရောဘတ်ကိုစတဲ့သူတို့ဆက်ရုပ်ဖိတ်ဖိတ်ဖိတ်အခုမိမဆိုမိမတိုင်းအကုန်လုံးမှလက်ကြုံနေလက်မျက်လုံးဆိုချောအညာချောဒါပေမဲ့ပြည်တနာကလူကိုပွက်တိလို့လို့ရတယ်။ဒါပေမဲ့အဲ့လိုတွေမှာရှိတဲ့ဝိညာဉ်တော့ထက်ကုန်တာ။ဘုရားကပြီးတယ်။ဒီလူတွေတနေ့ကျရင်အကုန်လုံးမဆော်ဘုရားသိတာ။ဒါကြောင့်ဘုရားကဘာကိုခိုင်တာလဲ။မင်းကိုခိုင်တာ။ဘုရားကပြီးစီမင်းကိုခိုင်တာ။မင်းကိုခိုင်တာ။တန်ဖိုးရှိတဲ့မင်းဝိညာဉ်ကိုခိုင်တာ။ဒါလေးကိုမြင်စေချင်တယ်လားဆရာ။ဒီနေ့ကောင်းတယ်။ခရိယန်လေးခရိယံဆိုမှာတောင်းရင်လည်းတက်ပြီးရှုတာခရိယံဆိုတာအမိုင်မ
ုံးကြောက်ရတယ်။ခရိယာကြီးပြန်လာတယ်။လောကကလည်းဘာဖြစ်လဲ။ဖြစ်စီ။ကရင်ပြည်မှာဘုရားပြည်ဖြစ်စီကရပါလေဘုရားကြီးကပွားခြင်းနဲ့ဖြစ်ဖြစ်ဖြစ်။အဲ့ဒါလည်းငါတောင်းတာငါတောင်းတာငါလည်းပါငါရဲ့လူတွေမှာထင်တာငါဝတ်တယ်ဗျာ။ဟာလေလုယ။အာမင်။ဘုရင်ပြန်လာရလား။မယဘူးမယဘူးတော့မူကောလေဆိုတဲ့အဲ့ဒီစာရမရဝိညာဉ်လေးဘုရားဝိညာဉ်ကအဲ့ကောင်အသိအောင်တုတ်တယ်အဲ့ကောင်အသိတုတ်တာဒါပေမဲ့ပြဿနာကကျွန်တော်ယုံကြည်သူတွေကကျွန်တော်တို့ရဲ့သားတွေဘုရားရဲ့ဝိညာဉ်မထက်ပြဘူးမဟုတ်တဲ့ဇာတိရတွေပဲထက်ပြဘုရားမင်းကြီးနိုင်လို့ဆိုတာထုတ်မယ်မိဘကတော့ပါလို့မင်းကြီးနိုင်လို့ဆိုတာထုတ်တယ်တင်ပြတာကြည့်လို့အော်ထိုးတော့ဘောတွေ့ရအောင်လိုက်ထိုးဖို့ထုတ်ရအောင်တင်ရင်ကလည်းဝိညာဉ်ဆိုတာထုတ်လို့တင်ကြည့်ပြပါမဟုတ်ဘူးငယ်တဲ့အပြည့်ရတဲ့အမိတာရင်တော့တင်တော့သူတို့ထဲမှာဘုရားရဲ့ဝိညာဉ်နဲ့အသက်ရှင်တဲ့ပုံပြရတဲ့ခြေရမှာဖြစ်တယ်။ဟာလေလုယ။အာမင်။ဟာလေလုယ။အဲ့ဒီဘုရားကျွန်တော်တို့ထားရတာ။အဲ့ဒီကျွန်တော်တို့ထားရမယ့်တဲ့တန်းတုံးပြီးခုနကဒီနေ့ဟိုဆင်းနေကမှာတက်ရှင်နေ။ငါမကြောက်တက်ရှင်သိစမ်းသောဘူးလား။ဘုရားကမင်းတို့ကငါ့ရဲ့တည်ဖြစ်တယ်။ကျွန်တော်ကဤလုံးခံရတယ်ဖြစ်တယ်။ဟာလေလုယ။ကျွန်တော်ကလည်းမင်းတို့မှာပဲဆို။မင်းတို့ဘုရားကိုဇွေးရမှာငါမင်းတို့ကိုဇွေးရတာဟာလေ။ကျောင်းဆံမှာဘုရားပြောပြီးပြီ။ဒီစစ်တင်ကိုဘုရားပြောပြတာ။ကျွန်တော်ဘုရားပြောတယ်။တွားရည်တည်ရောအသီးကိုဒီလိုဖြစ်တယ်။ကျွန်တော်အားဖြင့်ဘုရားရဲ့အသီးကြီးတယ်။ဘုရားရှင်ဘုန်းတိဆောက်လို့ဖြစ်တယ်။ဒါပေမဲ့ပြဿနာကကျွန်တော်တို့ထဲမှာခရစ်တော်ရဲ့ဝိညာဉ်ကမရှိတော့မမြင်ဘူးမသိဘူးဖြစ်တယ်ဆိုရိုးရိုးလေးပဲ။ရိုးရိုးလေးပဲ။ဒါကြောင့်ဒီဘုရားရှင်ကရှင်ရှိတော်ဖြစ်တယ်။ဘုရားရှင်နောက်ဆုံးတော့ကတော့သူ့ရဲ့တောင်းပြီးကိုအမြဲတမ်းကောင်းတဲ့နေရာပြောင်းပြေးခြင်း။ရောင်းထောက်ဆံမှာကိုနေသည်။ကိုဆုံးရတဲ့တဲ့မှာတံမိုးကြီးဆုံးညာကိုဘုရားခင်တပ်ပြီးမိနေတာပါဖြစ်တယ်။ဟာလေလုယ။မိစေတင်းထဲမှာဘုရားဝိညာဉ်ရောက်လာရင်ကျွန်တော်ပြောချင်တယ်။တင်းမြင်ပြီ။တင်းမြင်ပြီဆိုတော့တင်းဒီနေ့ဆောက်ရှင်ဖြစ်တယ်။ဟာလေလုယ။ဒီနေ့မမြင်တော့ဒါကြောင့်မြက်ကောင်းဟိုနဲ့နမ်းပြပါပဲ။တစ်ယောက်လုံးပါဖြစ်တယ်။တွင်းနဲ့ကြတယ်လို့ဘုရားကပြောပြတာ။ဒါကြောင့်မိစေမြင်ဖို့လိုပါ။မြင်တယ်ဆိုတော့ကျွန်တော်တို့ပြောလို့တင်းမမြင်ဘူး။ကျွန်တော်ပြောမယ်အခုကျမ်းစာလာသိမယ်။ဥပမာကျွန်တော်ပြောမယ်။ကျွန်တော်တန်းစာသိတယ်ကျွန်တော်တင်ပြလိုက်ဒီမှာပြောပါမယ်လားဥပမာကျွန်တော်ပေါ့ပေတုကြောင့်ကျွန်တော်တင်ပြအဖေဒီပေတုကဘယ်မျိုးအစင်းလာလဲအဲ့ဒါဘယ်မျိုးနေအစင်းလာလဲသူတော်ဘာလို့လဲတန်ခါးတွေဖြစ်တယ်ဘာဖြစ်နေညာဖြစ်နေယေရှုနဲ့တွေ့တဲ့ခါမှာကျွန်တော်ရှင်းပြတယ်ပေတုကြောင့်တင်လုံးဝသိရှိရှင်းလင်းစွာနားလည်သွားမှာဖြစ်တင်ပြရင်ရှင်းလင်းစွာနားလည်သွားဒါပဲအဲ့လိုပဲဒါပေမဲ့အခုကအထင်းကနေအသက်ရှင်ဖို့ကြောင့်ပြောနေတာဖြစ်တယ်တင်ရင်မရှင်းဘူးအခုပြောကြတယ်ကျောင်းဆောင်တင်လို့မရဘူးကျောင်းဆောင်ကျွန်တော်မြင်ရတော့ကျောင်းဆောင်ကျမ်းဆောင်ကိုတင်ပါလို့ပါသလားဒီထဲဝင်ပါတယ်ဒီကျောင်းဆောင်နှုတ်ဘတ်တော်ကြီးအသက်ရှင်တိုင်းနှုတ်ဘတ်တော်ဒါကြောင့်နှုတ်ဘတ်တော်ကပြောတယ်တန်လက်တကာလို့ပါပြီလေချက်တယ်အဲ့ဒီနှုတ်ဘတ်တော်ကတင်ရင်ဒီထဲဝင်မှာကျောင်းဆောင်အဲ့ဒီနှုတ်ဘတ်တော်ကဒီထဲဝင်ဘုဘွေးဆိုဒီထဲဝင်ဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဒီထဲမှာအသက်ဖြစ်ဖို့လုပ်တယ်ဒီနေ့အသက်ကြီးများပေါ်တော့ဒုက္ခရောက်တော့ဒုက္ခရောက်အဲ့တင်းရဲ့ခါမှာသတိထားဖို့လိုနေစေ။ရှင်နဲ့ဝိညာဉ်တော်ပြောတယ်။ရှင်နဲ့ဝိညာဉ်တော်ပြောတယ်။ဒါကြောင့်ယေရှုနှုတ်ပတ်တော်လာတဲ့ခါမှာဘေးမှာစက်ထဲမှာကြိုက်ရဲ့ဝိညာဉ်တော်ကလည်းလုံးလုံးရာ။ဟာလေလုယ။အဲ့ဝိညာဉ်တော်အလုံးလုံးချင်းသူ့မပေးပဲ။ဒီတိုင်းကြီးပဲရှင်ပဲခိုင်နေရင်ရှင်ကဒီထဲရောက်ရောပါရမယ်။ရှင်ကဒီထဲရောက်သွားရောပါရမယ်။ဘုရားလည်းရှင်ကတောင်းလာ။ဘုရားလည်းရှင်ကတောင်းလာ။အေးပါလို့ပါလေယူတော့လေကော brain tube ဖြစ်တာအဲ့ဒါအုံတော့လေရောက်နေတယ်ဖြစ်တယ်ရောဒီလည်းပဲနှုတ်ဘတ်တော်ရေဒီအုံတော့ထဲမှာပဲရှိရင်အဲ့ဒီပေါ်မှာယူသွားတာ brain tube ကတော့ပေါ့ပါသူကသူချမ်းတက်လို့ဘာလို့လဲဘယ်လိုဖြစ်သွားလဲဘာမှသတိနဲ့မရှိဘာတက်တာမှဘာမှလည်းဖြစ်ဘူးကစားရဘယ်တော့မှချင်မရှိဘူးသူတို့ဘာကိုချစ်ဆိုမရှိဘူးအဲ့ဒါမရှိပါလေစစ်ချင်းလေဘုရားတရားအတိအတွက်ဘုရားသခင်ကငါဒီမှာဖြစ်တယ်အသက်လို့ညာကပြောတယ်ဟာလေလုယာအာမင်ခရစ်တော်ကပြောတယ်အသက်ယေရှုကငါဒီလမ်းကြီးဖြစ်တယ်တမန်တော်လေးဖြစ်တယ်ဘာဖြစ်လဲအသက်ဒါကြောင့်မလို့ခရစ်တားတော်ကိုရတဲ့သူဘာရလဲအသက်ကိုရတယ်တားတော်ကိုမရတဲ့သူကအသက်ကိုမရဘူးဒီနေ့ဘုရားသခင်ကျွန်တော်ကိုအသက်ဖြစ်စေချင်တာပဲရှိတယ်အဲဒါသင်တဲ့အခါမှာကျွန်တော်ရှင်းပြမြင့်စင်ရှင်းလင်းပါပြသိသွားတာပဲရှိအထင်းရမှာအသက်ရှင်ဖို့ရည်ချင်ဒီနေ့အသက်ဖြစ်ဖို့အတွက်ဘုရားခင်ပါပဲလေ။မောင်ဝိုင်းမှာရှိတဲ့ဘန်တော်လုံးကျုံတော်ဝတ်ထားတဲ့ဥစ္စာသင်ရမှာဖြစ်တယ်။ဟာလေလုယ။ဟာလေလုယ။အဲ့ဒါဘုရားရဲ့ဝိညာဉ်ဖြစ်တယ်မိတ်ဆွေ။
ဒီ နေ့ ကျွန်တော်တို့တက်တာမှာဘာလို့လဲဆိုတော့ဒါပါပဲအဲ့ဒီဝိညာဉ်ထဲမှာအသက်ရှင်လာရင်မိတ်ဆွေပြင်ရတတ်တာမှာလုံးဝမတူဘူးအဲ့ဒီဝိညာဉ်ထဲမှာအသက်ရှင်လာရင်တင်တဲ့တင့်မိသားစွတ်တာလုံးဝမတူဘူးဆိုဘာပြောလဲတော့ဘာတော့အာအိုးဝေးကောင်းတော့တော့အရာနဲ့ထူထောင်တော့ပြပါပဲလေချင်းမနဲ့ချင်းမနဲ့ကြောင့်လေတော့ဒီနေ့ကျွန်တော်လူများဘာလို့နေရလဲကျွန်တော်ခရစ်ယာန်တွေဘာလို့နေရလဲဘုရားကိုချစ်တာမ
ကျွန်တော်လည်းချစ်နေပြောင်းဒါပေမဲ့ချစ်တာပဲရှိတယ်ဘုရားကြောင့်တဲ့ပြည့်အရက်သွားတော့ဘုရားကြောင့်တဲ့ပြည့်မိမသွားရှုပ်မချစ်ဘူးလားချစ်တာပဲဟုတ်လားအရင်တော့လည်းဘုရားမုန်းသွားတာမမုန်းပါဘူးအမေရင်တော်ရောပြောမင်းဘုရားဘယ်လိုချစ်တာဘယ်လိုချစ်တာရင်တော်လည်းဒီနေ့ကလည်းဘလောက်ချစ်တယ်ဆိုတော့ကြောက်ကြောက်တိုင်းပြီးချစ်ပြီးချပြီးရပြီကျွန်တော်ရှိတယ်ရှိပါတယ်ဘုရားလည်းပြီးပါတယ်ကျွန်တော်တို့ဘုရားကိုချစ်တာဘုရားသိလားသိလားသိလားအရင်ပြီးကြောက်သိလားဘုရားကမိတ်ဆွေပြီးလို့ဘလောက်ချစ်ဆိုတော့သိလားဟမ်ဒီမှာအိမ်တော်တွေရှိတယ်ဟုတ်တယ်နော်အိမ်တော်တွေရှိတာရှိပါတယ်ကျွန်တော်ကြည့်ရတာအပြိုလေးတွေလိုဘူးဘုရားသားကြောင့်ကိုသိတာသိရောဘုရားကိုရတဲ့တော်ကမသိဘူးတောင်းနေတယ်ဘုရားကြောင့်ကိုသိတာမိမသိတယ်ယောက်ျားအောင်ကိုမိမကြောင့်ကိုသိတာသိပါတယ်နှစ်ပေါင်းကြာလာလေကိုသိတယ်ဟုတ်တယ်နော်နှစ်ပေါင်းများများပေါင်းလာတယ်ကိုယောက်ျားကြောင့်ကိုသိတာသိတယ်သိတယ်ကိုမိမကြောင့်ကိုယ်တည်နေတာအဲ့ဒါကိုမေ့ကြည့်မယ်တင်းယောက်ျားရဲ့ခေါင်းမှာစပယ်ဘယ်နှချောင်းဖြစ်ရဲ့ဒီအဲ့ယောက်ျားတယောက်ထားပြောကျွန်တော်မိမခေါ်တော့တားနေတဲ့ကားလေးဟာတာညာရင်ညောဆင်းလာတာကိုယောက်ျားကိုမိမရဲ့ခေါင်းမှာစပယ်ဘယ်နှချောင်းဖြစ်ရဲ့ဒီလားတင်းနေလားတင်းခါတော့ဒီလိုဒါပေမဲ့အဲ့စပယ်ဘယ်နှချောင်းဖြစ်ရဲ့ဆိုတော့တည်ရလို့ရှိတယ်အဲ့ဒါပဲဒီလားညာကြည့်ပြီဟာလေလုယာအာမင်အာမင်ကျွန်တော်တို့ဘလောက်ထိတည်ရလို့ဘုရားသခင်အဲ့ဇပင်းတချုံးပြန်စားတည်ရလို့ဆိုတင်ခုတင်နေကြော်တယ်အခုဒီလိုလာတယ်မလာခင်မှာရေချိုးလာပါရေချိုးလာချိုးရတယ်အစ်မခင်ကိုချိုးလိုက်တယ်ဟုတ်စရာဒီနေ့မိုးရွာတော့တော့ချိုးတော့ဘူးရေချိုးတယ်ရေချိုးစပင်းချိုးလို့မရှိအောင်ရှိတယ်ကျွန်တော်လည်းချိုးတော့ဆိုရင်ရောအောင်ရှည်ဒီတော့ဆိုတော့ဒီနေ့ကပြေဖို့လေတကယ်တော့ဒါပေမဲ့ကောင်းဆိုရင်ဆိုရင်လည်းစပင်ကြီးလောက်ကျော်တော့ကျွန်တော်ဘုန်းကြီးစေဝါးတောင်းတဲ့ခါမှာအဲ့ဒါရေးပါစပင်ကျော်လားမယောရေချိုးနေအောင်ကြည့်လိုက်ဘူးဟုတ်တယ်နော်အောက်ပြရရင်စပင်ခွေးဒါပေမဲ့ကိုယ်ကလည်းကောင်းကျွားကိုပြလားဟုတ်ပြန်ပြန်နေပြီလားပြည့်ရဲ့ပြည့်နေပြီဆိုပြားကြီးအဲ့လောက်ကြီးကျွန်တော်တို့ကိုလည်းချစ်တယ်ကျွန်တော်တို့ကိုလည်းပြားတင်ပြီဟာလေလုယာယောက်ကိမယောချစ်တယ်ဆိုပြားသေးလားဒီတော့ဘုရားကဘာလို့ရှိတာလဲမင်းတို့ငေါ့ချင်တယ်မနဲ့ဒါမင်းတို့တက်တာဘယ်လိုသွားရပြီဘယ်လိုလင်းနေရဘယ်လိုပေါ်နေချာမင်းတို့မသိရအောင်ဘာဒီနေ့ပေးတယ်ငါရဲ့တန်ဖိုးရှိတဲ့ဝိညာဉ်ကိုမင်းတို့မှာပေးချင်တာအာမင်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒီဝိညာဉ်မရှိဘူးသူဒီဘယ်လိုသွားမှာမသိဘူးနှုတ်ကပါတော့ဒီမိခွက်ပေါ်ဒီနေ့မိခွက်လည်းသွားမယ်ရှင်ဘုရားမိလုံးလည်းသွားမယ်ရှင်ဖြစ်တယ်ဟာလေလုယာမိခွက်ကတော့မမြင်တာမိခွက်ကမှနှလားသွားမှာမမြင်တာဒီနေ့နှလားသွားလို့သွားလို့မရဘူးစာရမဏကဆယ်နှလုံးကနေဆောက်ရนี่มีบ่ได้ตั้วมาชิมบ่รอมีลงได้ตั้วมาชิมฮาเลลูยาอาเมนฮาเลลูยาอาเมนอิสรีนามีมูนี่โกพยาธิแท้กันมาโกขอบาเลยมีบ่ได้ขอรอมีลงได้ขอมีได้มีได้มีได้ขอราทีนี้เราจะมีได้เราไส้มีเนี่ยเราก็ตั้วลงมาชิมได้บาต้องก็มึงคุณนี่ต้องน่ะซอเลยนะอาเมียนเลยหูล่ะหูดิไอ้เมี้ยมานี่กูจริงๆคลีนี่ก็ตัดมาไอ้ตัวน่ะซ้องเลยนะตู่มาบอกเลยเราเส้นกองมาโตเต็มหมดเราจะปิดไปซอพัดแล้วเราติดชั้นพัดเลยบาบอกเลยดิไอ้เรามาไอ้คลีนี่ตัวยังชราถ้าตู้เนี่ยติเก็บโนเมชเนี่ยตู้ดีคลีนี่ลูกติเก็บชราถ้าไม่ดีคลีนี่ลูกดันไปโดนตอกเลยก็ไม่สนไอ้นี่ทีว่าตู้ก็ตู้ติเออแล้วสมเลยนะสมเลยนะจ้างมามาบอกเลยคมเหตําเหตําเหตําเหอาชีพอะไรชื่อแต่อย่างโหทีนี้มีคนเนี่ยตัวลงเฉยဒီနေ့မိတယ်တော့ဖြစ်ပါဟာလေလုယာအာမင်ဟာလေလုယာအဲ့ဒီမိတယ်ဆိုရင်ဝိညာဉ်တော်ဘုရားကဒီနေ့ကျွန်တော်တွေမှာထည့်ပြီးမှာဖြစ်တယ်အာမင်အဲ့တော့ပြေးချင်တာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေကျွန်တော်ဒီနေ့ခံယူလို့ကျွန်တော်အားပေးချင်တယ်
ဘလို့ပုံစံနဲ့ခိုင်ရောနောက်ဆုံးစမ်းသပ်ရင်ချက်ပြောမယ်ပြီးရင်ကျွန်တော်ဆုံးသတ်မှာဖြစ်တယ်ဆက်ပြောလိုက်ခွန်လိုက်ဆက်ချောက်ဟုတ်လားဟုတ်တယ်အဆောရှိတယ်ပေါ့ရှင်းနေပါစေရှင်းနိုင်တဲ့အောင်ပါဟုတ်ပြီโอเคနောက်ဆုံးတော့ကျွန်တော်ချက်ပြောခြင်းနဲ့ဟုတ်ကျွန်တော်တို့ချိန်ကြီးတယ်တော့အထမကချိန်နဲ့ငားလို့ဖြစ်တယ်ဒီနေ့ညအောင်ဆရာလည်း9နိုင်ရှိတော့ယူထားတယ်ကျွန်တော်ပြောရင်9နိုင်ယူနေလို့နောက်လည်းဘယ်တော့မှ9နိုင်ယူနေကျွန်တော်မာပြီးသားအကြောင်းကျွန်တော်သိတယ်ကျွန်တော်မာပြီးသားတွေမိုးမချိုးဘယ်မှမချိုးကိုကြည့်9နိုင်ဆိုတာအိမ်မှာတည့်ရတယ်ရေတော့မချိုးသေးဘူးဆိုဘယ်မှရှိကုန်မယ်ဆိုအဲ့ချိန်ကလူမလာဘူးဖြစ်တယ်တော်ဒီမှာကျွန်တော်နောက်ဘက်လို့နောက်ဆုံးပြောခြင်းနဲ့ယောလာနာဂတိချံခန်းကြီးနှစ်အငယ်73ကိုချက်ချင်အောင်ယောလာနာဂတိချံခန်းကြီးနှစ်အငယ်73ဘုရားကြီးကကျွန်တော်မိသားစုရောက်စတဲ့ကိုတန်ဖိုးရှိရရပေးခြင်းနဲ့ဒါပေမဲ့ကျွန်တော်ဘုရားရဲ့ကိရှိကိုဘယ်လိုဝင်ရမလဲဆိုတဲ့အရာလေးကိုပြောခြင်းနဲ့ယောလာနာဂတိချံခန်းကြီးနှစ်အငယ်73မှာဘာပြောလဲဆိုတော့အဝတ်ကိုမစုပ်ပဲနှလုံးကိုစုပ်တယ်လာပြီတော့ဘုရားရဲ့နှုတ်ကတော့ဘာဖြစ်လဲအဝတ်ကိုမစုပ်ပဲနှလုံးကိုစုံနေတင်းတို့ဘုရားကခါရဘုရားထံတော်တို့ပြန်လာကြတော့စေတနာချင်းမြေတံဂယုနာနဲ့ပြည့်၍စိတ်ရှိသောသဘောအလုံးကျေးဇူးပြုခြင်းသောသဘောအပြစ်ပေးခြင်းကိုနောင်တရတဲ့သဘောရှိတော်မူ၏ဟာလေလုယာအာမင်အာမင်ဒီမှာဘုရားရှင်ကဘာလို့လဲဆိုအဝတ်ကိုမစုံနဲ့ဘာအောင်စုံခိုင်းတယ်နှလုံးကိုစုပ်ပြီးတော့ဘုသူရှင်လာဖို့လေဘုရားခင်ထံပြန်လာဖို့ပြောရဲဒီနေ့ကျွန်တော်တို့ခရစ်ယာန်တော်များများကဘုရားခင်ထံလာရင်လေဘာနဲ့လာလဲဆိုတော့စောင်းလေးတွေယူပြီးတာကြောင့်စောင်းလေးတွေခဲတဲ့လေးကိုစုပ်ပြီးတာကြောင့်ဘုရားရဲ့နှုတ်ကပ်တော်လေးကပ္ပဝုကျမ်းလေးကျွန်တော်ဟိုးပြာလိကျမ်းလေးကျွန်တော်ဖတ်ကြည့်စောင်းကိုစုပ်ပြီးလာတော့ခါမပေါ့စောင်းနဲ့လာစောင်းနဲ့တော့မှတ်တယ်ဒါပေမဲ့ဆွေကြီးကျွန်တော်နားလဲစီခဲ့တယ်ဘုရားခင်ဒီနေ့စောင်းကိုအဝတ်ကိုစုပ်ပြီးပေါင်းစုပ်ခိုင်းတယ်နှလုံးကိုစုပ်ပြီးတော့ပြန်လာကြတယ်ဟာလေလုယာဘာကစားမသိလားစိတ်တနာခြင်းကယုံတော်ဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့ဘုရားရှင်ကျွန်တော်နှလုံးကိုစုပ်ပြီးတော့ပြန်ရအောင်ကျွန်တော်အားပေးခြင်းနဲ့မာနမချိမလဲဘုရားကြီးကတော့တော့ဝင်တဲ့ခါမှာမာနမချိမလဲကျွန်တော်ကမာမီသားရဲ့အရာမာနမချိတယ်အဓိကမာနကြီးတဲ့ဘုရားကိုတာဝန်ချင်။အရင်တော့တော့ရောက်တော့ဘုရားရှင်ကင်ပါဟောလာ။တောင်းမောအော်လိုက်တောင်းကြားရင်အော်လိုက်ဟိုတော်ရင်အော်လိုက်မြို့ကအော်လိုက်ဟောလာ။ဘုရားကြီးကြားတယ်ဘယ်ကအော်အော်ကြားတယ်။ငါ့ကောင်တွေအော်နေပြီတော့ကရောက်နေကဲသွားကြလို့ဘုရားကြီးကလွတ်လိုက်။တိုင်းနိုင်ငံအကြီးကြီးကို။တော့ကရောက်နေစီတော့ကရောက်နေစီလွတ်လိုက်။အဲနိုင်ငံရဲရောက်တော့ဒီကားတွေဝယ်အိမ်တွေဝယ်။ဒီနေ့ဘုရားရှင်ကိုရှိဘုရားမှာမယ်မိတယ်ဘယ်စရာဘယ်စရာဘာလို့ကြိုက်လဲဆရာဘလောက်အခုနဲ့ရှိတယ်ဘုရားရှိခိုးဘုရားရှိခိုးဘုရားကသူ့လူကိုလွတ်တယ်သူ့တမန်ကိုလွတ်တယ်ခုနဇာမလိရှိသူ့တမန်ကိုလွတ်တာအလကားလာဘူးဘုရားကင်းစစ်တော့ပါဆိုတယ်ဒါပေမဲ့ပါမလဲဘာလို့ချီးတယ်အစင်ပြေသွားပြီအလုံးမအားဘူးဆရာကဖုံးစရဲဒီနေ့တော့လာတော့ဘုရားကျောင်းမှာအစီအစဉ်ချင်းဆရာရဲ့အလုပ်ပင်မလုပ်မလာတော့ဘူးအင်တာနက်ကနေပဲကျွန်တော်တို့ဘုရားကျောင်းတက်တော့အင်တာနက်ကနေဘုရားကျောင်းတက်တဲ့လူများရှိတယ်ကောင်းပါလေကောင်းပါလေကျွန်တော်ကောင်းမျိုးကောင်းပါလေအမေတခုတော့ရှိတယ်ဖေးစင်အဲအင်တာနက်မှာဘုရားကျောင်းတက်ပြီးတော့ဒုက္ခရောက်တဲ့လူများရှိတယ်အင်တာနက်ထဲမှာဖျက်လို့တက်ပြီးတော့ရရှိနေတာပါဆရာကမေ့စ်တင်နေကျွန်တော်လည်းအဆက်တရားနေတယ်ဆရာကဆရာကဒါလေးနေအရင်အရင်နှုတ်ခွက်တော်လေးနဲ့တရားဟောချက်လေးနဲ့အာသင်းစိန်လို့ရေးတယ်ဂျင်းနဲ့စေပြီးတော့အိမ်မှာပဲထားတာဘာဖြစ်လဲတက်တာမှဘာမှမဖြစ်ဘူးဘာလို့မြောက်လဲဘာမှမလို့မြောက်သူ့ပဲရှင်လို့မြောက်တယ်အဲ့ဒီအင်တာနက်မှာထိုင်ပြီးတရားဟောချက်နဲ့နားတော်လည်းချိန်ပါသူလုံးမြောက်လိုက်တော့အော်ရရမယ်တော့အဲ့ဒီကွန်ပျူတာလေးပိတ်ပြီးမဲ့လည်းလက်ရောက်ချောင်းနေချင်ချင်ဖြစ်ပေါ်ဘာမှမမြောက်ချင်ဘူးခလေးနဲ့တွေ့ဆဲအောင်လူလူများတယ်ဖြစ်စီနားလည်းသိချင်တယ်အင်တာနက်မှာပြန်ကြောက်တယ်ကောင်းပါလေတရားဝင်နေတော့ကောင်းပါလေနှုတ်ပတ်တော်နေတော့ကောင်းပါလေဒါမရှိ
바야의 위인도 알로로의 녀로 된다고 노래. 아멘. 할렐루야. 아멘. 위인도 없이 하나가 왜? 우리 좀 예리 위나 예리 나래. 누구도 예리 위나 누가 오노 대마. 바비는 브레인 주머니 피고 위구르래. 누구도 예리 위나래. 강치비로 고비 좀 예나 겨. 겨내는 어쩌나 브라가 우르 속터라. 아따다 도와지 바요가 없고. 누구도 미야지래. 몸 미세. 미야지가 바노래. 대노디 바비래. 이로가 바비래. 할렐루야 할렐루야. 아멘. 리베베로 사는 게 클리어야 되죠. 너 리베베 사치는 게 되네. 할렐루야. 그래서 우리 교회에 저 소담에 비아디게 바벼레스로 아무고 못 소베래. 나노고 소빙가 하고 있잖아. 이니야 저 아베지네. 메시 저 누구 아베지네. 티에다다마 티블로 미오블라 블로메 라게 라게. 베베 브라그라운드 아메 라게 라게. 블로웨 코괴 라게 라게. ယနေ့ညမှာကျွန်တော်ကောက်ပြစ်ချင်ပါတယ်ဘုရားရှင်ရှိခိုးနှလုံးကိုစုပ်ပြီးကိုတော့ကျွန်တော်တို့ရဲ့တက်တာမှာကိုယ်ဆုံးခဲ့တဲ့ဝိညာဉ်ကြီးရမှာနောက်ကျခဲ့တဲ့ဝိညာဉ်ရမှာမမြင်ခဲ့တဲ့ဝိညာဉ်ရမှာဝိညာဉ်ရမှာကောင်းစားမဲ့အရာတွေစာတန်ခိုးယူခဲ့တဲ့အရာတွေအားလုံးယနေ့ညမှာကိုတော့ပြန်ပြီးပြန်ကျွန်တော်တို့နားလုံးတယ်ဒါပေမဲ့နှလုံးကိုစုပ်ပြီးကိုတော့ထာကိုတိုး
ဝိညာဉ်ကမလွတ်မြောက်ဘာမှလည်းမလွတ်မြောက်ဘူးဝိညာဉ်ကဒီနေ့မမြင်ဘာမှလည်းမမြင်ဘူးဒါကြောင့်ဘုရားသခင်ကအရေးကြီးတဲ့ဝိညာဉ်ရာဒီကိုဘုရားသခင်ရှင်နေကြောင်းပြပေးပါဖြစ်တယ်ဒါကြောင့်ကျွန်တော်အဝတ်ကုန်မဆုတ်ပဲနှလုံးကိုဆုတ်ဘုရားသခင်ထားသောတိုးပြီးတော့ခဏလေးကျွန်တော်အားလုံးနဲ့ရအောင်ဟာလေလုယာ Hallelujah. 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 h a l l Can you all do a complete money? You need to see the ဒီရှိမှာအားလုံးထွက်လာပြန်ပါဒီရှိလေးမှာဒီရှိရဲ့ကွက်လက်မှာအားလုံးနေရာယူပြီးပါ
今日我们向教堂那些把期望一个都一样，那些听众那个朋友们把这两天的当时那个的，你不要一个老师，哦呀，都从那里来，啊，那么不要去，因为不要去把这个，去不那个吧，不如我们去把那个期望那个先把这个，啊，那么去不那个吧，就我们啊，就不要不要去期望那个都一样，好嘞，好嘞。 We need your sweet charm.
예수도
Oh, my weakness,
아멘.
ကောင်းတယ်ဆိုတဲ့ဆန္ဒကနေ့ကျွန်တော်မရဘူးကောင်းတယ်လို့ပြောရင်ကနေ့ကျွန်တော်စာဖို့ဖြစ်တယ်စာတယ်နဲ့ကနေ့ကျွန်တော်အသက်ရှင်ဖို့ရတဲ့လိုအပ်တယ်နောက်ကနေ့ကျွန်တော်တို့ဒီအသက်တာထဲမှာအင်မတန်မှနှုတ်ကပတ်တော်တကယ်တန်ဖိုးရှင်နှုတ်ကပတ်တော်ကနေ့ကျွန်တော်ကြားရပြီဖြစ်တယ်ကောင်းတယ်ဆိုတဲ့ဆန္ဒကနေ့ကျွန်တော်မရဘူးကောင်းတယ်လို့ပြောရင်ကနေ့ကျွန်တော်စာဖို့ဖြစ
ကျွန်တော်ကတော့ကျွန်တော်ပြောချင်တာပါလဲဆိုရကမှာဘုရားသခင်ကကောင်းတယ်လို့ပြောရင်ခင်ဗျားကျွန်တော်ရထဲမှာအသက်ရှင်ဖို့ရတဲ့ခင်ဗျားကျွန်တော်လက်ခံပါခင်ဗျားကျွန်တော်ကောင်းတယ်ဆိုတဲ့အစ်နဲ့ခင်ဗျားကျွန်တော်မရဘူးခင်ဗျားကျွန်တော်ယုံကြည်သူရတဲ့တာထဲမှာဘယ်လိုအသက်ရှင်ရလဲဆိုရကမှာကျေးဇူးတော်ချီးမွားတော်အသက်တာပဲအသက်ရှင်ဖို့ရတဲ့ဖြစ်တယ်ကိုရောကျွန်တော်အတွက်အသက်ရှင်ရ
ဒီညနေကနေအစစ်စစ်ပြန်ရှိပြီးတယ်ဆိုတော့ကျွန်တော်ညာချင်တာဖြစ်တယ်ဒါတော့ခင်ဗျာကျွန်တော်မနေ့ပြန်ညနေပေါ့နော်ဒီနေ့ညလိုပဲဒါရွေးခင်ဗျာကျွန်တော်တို့တယောက်အနေစုကြတော့ခေါ်ပြီးမှခင်ဗျာကျွန်တော်ပြန်ရှိတော့မှာခင်ဗျာကျွန်တော်တို့တို့ရအောင်ဆိုပြီးမှကျွန်တော်အနေနဲ့ကြော်ညာရေးနဲ့တို့ချင်တာဖြစ်တယ်အခုစရုံမှတည်တယ်လို့အနေနဲ့ပေါ့နော်ဒီကမ့်ကက် အနည်းငယ်ကြုံညာပြီးမှခင်ကျွန်တော်ဆုံးတတ်မှာဖြစ်တယ်အရောက်စရဲမှာဖြစ်တဲ့ကောင်းချီးပေးပါစေအလုံးမေမင်လာပါကျွန်တော်ထင်တယ်မနေ့ကမှညာတာရွေ့ဖျားရဲ့ဘုန်းတော်ကိုသိပြီးရတယ်လို့ကျွန်တော်မြင်ရတော့တကယ်တော့ဖျားခင်စိတ်ချမှုရတယ်ဒါကြောင့်ကျွန်တော်အနည်းငယ်ကြေညာချင်တယ်ကိုကုကံပေါ်တော့ဒီဒေဗီလာ 6,000 ကနေ72ရှစ်ဆယ်ဝန်ကျေးပေါ့နော်ပြီးရင်ကျွန်တော်တို့ 7 နှစ်ကနေ sorry 12နှစ်ကနေ